सीटी टैक्सी ये निमा मीटा टैक्से में नौ था तम्मा ना ये सीज़न सावन लिया शुरू लो शंघाई डेटा जी पोकली का ते युपो सावे चीचा मु कमेटी वाईआरटीसी ठंगा दिया वाले टिलो टैक्से यारा हा सीटी टैक्सी नौ था तम्मा ये साया शंघाई डेटा जी ये पोकली का मोटो ये म्या सनीटा जा पीसवे ये नी उबरे नौ संगा सो တက္ကစီရင်စည်းကတွေတတ်မှတ်နိုင်မှုဆောင်ရွက်လျက်ရှိပါတယ်။မကြာမီရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ကိုတင်ပြပြီးတော့တင်းတင်းမြတာတဲ့ရင်စည်းကနှုံးဖြစ်အောင်မီတာစနစ်တက်စင်နိုင်အောင်ဆောင်ရွက်လျက်ရှိပါတယ်လို့ရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကတည်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ WRTC ရဲ့တွဲဖက်အတွင်းရေးမှူးဦးလျံကျင်းမန်ကပြောပါရယ်။ရန်ကုန်တိုင်းဒေသကြီးရဲ့ပုဂ္ဂလိကမော်တော်ယာဉ်များစနစ်တကျပြည့်စွဲရေးနေဦးပရေ2009ခုနှစ်စွန်လ16ရက်23ရက်နေ့မှာရန်ကုန်တိုင်းဒေသကြီးမော်တော်ယာဉ်များကြီးကြပ်မှုကော်မတီဟာအငှားရင်တက္ကစီတွေအားလုံးကိုမီတာနဲ့အသုံးပြုနိုင်ရေးခင်မီနီးစနစ်တွေတက်စင်အသုံးပြုနိုင်ရေးအောင်မြင်အောင်ဆောင်ရွက်ရမယ်လို့ဖော်ပြထားပြီးနေဦးပရေ28ညမှာလ